မင်္ဂလာပါခင်ဗျာဒီနေ့တော့တော်တော်များများကြီးဖူးကြပြီးသားဖြစ်မဲ့ Venky Mama ရုပ်ရှင်ရဲ့ဇလံအကြောင်းကိုအစဆုံးပြန်ပြီးတော့ပြောပြသွားချင်ပါတယ်ကံကြမ္မာဆိုတာတကယ်ပဲပြောင်းလဲလို့မရတဲ့အရာလားဒါမှမဟုတ်မေတ္တာတရားကတော့ကံတရားကိုအနိုင်ယူနိုင်စွမ်းတကယ်ရှိရလားအဲ့ဒီမိခွန်းနေနဲ့အတူဒီဇလံထဲကိုကျွန်တော်တို့အတူတူခရီးထွက်ကြည့်လိုက်ကြရအောင်ပါဟုတ်ကဲ့ဒီဇလံကိုအပိုင်း6ပိုင်းခွဲပြီးတော့တင်ဆက်သွားမှာဖြစ်ပါတယ်ပထမဆုံးအနေနဲ့ကျမငင်ခဲတဲ့ Hawking ကိုအကြောင်းကနေဇလံကိုစလိုက်ကြအောင်ဗျာကဲဇလံရဲ့အစာပိုင်းမှာတော့လေနာမည်ကြီးနက်ခတ်ပေးတင်ဆရာအီဒီယုံရဲ့ Hawking တခုကမိသားစုတစ်ခုလုံးရဲ့အနာဂတ်ကိုဘလူရီများပုံဖော်သွားခဲ့တယ်လဲဆိုတာကိုကြည့်လိုက်ကြရအောင်ဒီဇလံရဲ့ခြေခွဲစရာနောက်ခံစကြောင်းကဒီလိုဗျာနာမည်အရင်ကြီးတဲ့နက်ခတ်ပေးတင်ဆရာတယောက်ဖြစ်တဲ့အဖိုးကသူ့သမီးကိုလက်မထပ်ဖို့အပြည့်အထန်တားမြစ်ခဲ့တယ်။ဘာလို့လဲဆိုတော့သူတို့နှစ်ယောက်ဟာအနာဂတ်မှာရလာမယ့်ကလေးရဲ့တငိပြည့်မွေးနေ့မှာပဲတည်ဆုံးရလိမ့်မယ်လို့ဇာတာမှာပါနေလို့ပါပဲ။ဒါပေမဲ့ချစ်ချင်းမေတ္တာကအရာရာကိုအနိုင်ယူနိုင်တယ်လို့ယုံကြည်ခဲ့တယ်။သူတို့နှစ်ယောက်ကတော့ဖခင်ရဲ့စကားကိုနားမဝင်ခဲ့ပဲလက်ထပ်ခဲ့ကြပါတယ်။ Hawking ကတကယ်ပဲအမှန်ဖြစ်လာပြီးသမီးနဲ့သမတ်ဆုံးမသွားတဲ့နောက်မှာတော့အထဲခွဲနေတဲ့အဖိုးကသူ့ရဲ့ဝမ်းနဲ့ပူဆွေးမှုတွေအလုံးကိုမြေဖြစ်သူ့အပေါ်ကိုပဲအဖြစ်ပုံချလိုက်တော့တာပေါ့အဲ့ဒီကလေးငယ်ကတိကိုကန်ဆိုးမမောင်ကြစေတဲ့သူလို့သတ်မှတ်ပြီးမျက်နှာလွှဲခက်ပစ်ရုပ်ခဲ့ပါတယ်အဲ့ဒီအချိန်မှာပဲကလေးရဲ့ဦးလေးဘန်ကီကသူ့အဖေကိုအခန့်ပြီးတော့တူလေးကိုကာကွယ်ခဲ့ပါတယ်ကန်ဒီယာကဘလို့ပဲဖြစ်နေပါစေသူ့မိတရာနဲ့တူလေးကိုကာကွယ်ဆောင်ရှောက်မယ်တားရင်တယောက်လိုပြုစုပြောထောင်သွားမယ်ဆိုပြီးတော့သူကတန်းတီထန်ချခဲ့ပါတယ်ကဲအခုဆိုရင်ဇလန်ရဲ့နောက်တစ်ပိုင်းကိုဆက်ကြည့်လိုက်ကြရအောင်ဒီအပိုင်းမှာတော့အရာအလုံးကိုအန်တူပြီးတော့ဦးလေးနဲ့တူကြမှာစစ်တီလာရဲ့တကယ်ကိုခိုင်မြဲလုံးနဲ့တန်ရောစင်တောင်ကျိုးအကြောင်းကိုပြောပြသွားမှာပါနှစ်တေကြာလာတာနဲ့မြဘန်ကီကတူလေးကာတီရဲ့လူအတာမန်သမျှကိုဖြည့်ဆည်းပေးရင်သူ့ဘဝတစ်ခုလုံးကိုတူလေးအတပဲမြုံနှံထားခဲ့တယ်ဆရောကကာတစ်ကိုတာအရင်လို့လက်မခံနိုင်တဲ့အိမ်ထောင်ဖက်လောင်းတွေကိုသူကအမြင်ငင်းပယ်ခဲ့တဲ့အတွက်နောက်ဆုံးတော့လီပြိုကျူဘဝနဲ့ပဲနေထိုင်ခဲ့ပါတယ်ဒီစကားကတော့တကယ်ကိုမသားစရာပါပဲကတ်တစ်ကိုကြောင်းအဆောင်ပို့ဖို့အကြံပေးခဲ့တဲ့အမျိုးသမီးတယောက်ကိုဖန်ကီကညင်းပယ်ရင်ပြောခဲ့တဲ့စကားပါသူ့ရဲ့ဒူအပေါ်ထားတဲ့ခိုင်မာတဲ့ကတိကိုဝတ်နဲ့မေတ္တာတရားကိုဒီစကားတစ်ခုနဲ့ကိုအထင်ရှားမြင်နိုင်ပါတယ်အခုဆိုရင်ကတ်တစ်ကရွေရောက်ရောက်လာပြီဒါပေမဲ့သူ့အဖိုးကတော့အရင်လိုပဲမျက်နှာသာမပေးပါဘူးကားတဲ့ရွေရောက်လာတဲ့အခါမှာတော့သူ့ဘဝထေကိုအခြေရေးကိစ္စတွေဝင်ရောက်လာပါတယ်ဒါမှမိသားစုပေါ်ထားတဲ့သူ့ရဲ့တန်ရောခြင်းနဲ့တာဝန်သိစစ်တီကြောင့်အရာရာကရှုပ်ထွေးနေခဲ့ပြန်တာပေါ့ဟုတ်ပါတယ်ကတ်တစ်ဟာသူကောလိပ်ရေးစာဟောင်းဟာရီကာနဲ့ပြန်လဲဆုံတွေ့ခဲ့တယ်သူတို့နှစ်ယောက်အရင်တုန်းကလမ်းခွဲခဲ့ရတဲ့အကြောင်းရင်းကဦးလေးဖေသူနဲ့အတူနေဖို့အတွက်လန်ဒန်ကအလုပ်ကြီးကိုကတ်တစ်ကညင်းပယ်ခဲ့လို့ပါပဲအဲ့ဒီအကြောင်းကိုပန်ကီတည်သွားတဲ့အခါမှာတော့သူကတူးလေးရဲ့အနာဂတ်ကိုပိတ်ပင်နေမိပြီလားလို့ခန်းစားလာရပြီးသူကသူအပိတင်နေဟင်းပါတယ်ပန်ကီအပါဝင်မိသားစုဝင်အောင်လုံးကကတ်တစ်ကိုသူ့အနာဂတ်အတွက်လန်ဒန်ကအခွင့်အရေးကိုလက်ခံဖို့ဝိုင်းပြီးတွန်းအားပေးကြတယ်ဒီတော့သူဟာသူ့အချစ်နဲ့သူ့ဘဝလူချင်းရတဲ့ဦးလေးချာမှတစ်ခုခုကိုရွေးချယ်ရတော့မယ့်အခြေအနေကိုရောက်သွားခဲ့တာပေါ့ဒါပေမဲ့ကာတစ်ကတော့ပြပြသားသားပဲငင်းဆန်ခဲ့ပါတယ်သူ့ဦးလေးမပါတဲ့ဘဝဟာဘဝမမီဘူးလို့အားလုံးရဲ့ရှေ့မှာကြေညာခဲ့တယ်ဒီအခိုက်အတန့်ကသူ့ဦးလေးပေါ်ထားတဲ့သူ့ရဲ့တန်ဖိုးထားမှုနဲ့တန်ရုံးစင်ကိုတကယ်ကိုအခိုင်အမာတက်သေးပြလိုက်တာပါပဲမိသားစုတွေပြန်လဲပေါင်းစည်းပြီးပျော်ရွှင်မှုတွေလက်တကမ်းအလိုကိုရောက်နေပြီလို့ထင်ရတဲ့အချိန်မှာပဲအဲ့ဒီ Hawking ဟောင်းကြီးကအရင်မြဲကြီးလို့ပြန်ပေါ်လာခဲ့ပါတယ်ဟုတ်ပါရဲ့အဖိုးခေတ်သူနှစ်ပေါင်းများစွာဖုံးကွယ်ထားခဲ့တဲ့အကြောက်စရာအကောင်းဆုံးလိုအပ်ချက်ကြီးကတော့ကာတစ်ကြောင့်ဦးလေးပန်ကီတည်ဆုံးရလိမ့်မယ်ဆိုတဲ့ Hawking ပါပဲဒီစကားတစ်ခုကမိသားစုတစ်ခုလုံးကိုတုံလို့ခြောက်ခြားသွားစေခဲ့ပါတယ်ဒီကိုမထမတော်တဲ့စမ်းမှုတစ်ခုဖြစ်သွားပြီးနောက်မှာတော့ Hawking ကိုအမှန်လို့ယုံကြည်သွားတဲ့ကာတစ်ကအကြီးမားဆုံးဆွန့်လွတ်အနေနာခံမှုကိုပြုလုပ်ခဲ့ပါတယ်သူကြောင့်သူဦးလေးမတည်ဆုံးရအောင်ပန်ကီကိုကာကွယ်ဖို့အတွက်အဝေးဆုံးအထက်သွားပြီးတော့ပျောက်ကွယ်သွားခဲ့တာပါ3နှစ်ဆိုတဲ့အချိန်ကတမဟုတ်ချင်းကူဆုံးသွားခဲ့ပေမဲ့ဗန်ကီရဲ့မျောလင်းချက်ကတော့တဆက်ကလေးမှမလျော့ခဲ့ပါဘူးသူ့တူကိုမမောမပန်းလိုက်လန်းရှာဖွေခဲ့တဲ့ခရီးလန်းဆုံးမှာတော့သူကကက်ရှမီးယားကတာမြက်စစ်နယ်မြေတစ်ခုကိုရောက်ထားခဲ့ပြီးကာတက်ရဲ့တဲလွန်စာတစ်ခုခုများရလို့ရညာစစ်တပ်တီနီယာပြမြေပုံတစ်ခုကိုကင်ဆောင်ထားခဲ့တဲ့အတွက်သူ့လိုအထင်မှားခံရပြီးအဖမ်းခံလိုက်ရပါတယ်စစ်တပ်ကဗန်ကီကိုစစ်ဆေးမေးမြန်းခဲ့ပေမဲ့သူတို့မတန်းတွေမှာကာတစ်စီဗိုင်ရန်ဆိုတဲ့စစ်သားတယောက်မှမရှိကြောင်းငင်းဆိုလိုက်တဲ့အခါမှာတော့ဇလန်ကပို့ပြီးတော့စိတ်လှုပ်ရှားစရာကောင်းလာပါပြီကာတစ်တကယ်ပဲဘယ်ရောက်နေတာလဲသူ့ကိုဘာတွေဖိခဲ့တာလဲကဲအခုတော့ဇလန်ကကာတစ်ပျောက်ဆုံးသွားမှုရဲ့နောက်ွယ်ကတကက်ကိုတုံလို့စရာအမှန်တရားကိုဖော်ထုတ်တော့မှာပါရှိုးဝတ်စစ်စင်ရဲ့လောကထဲကိုကျွန်တော်တို့နဲ့ရှိုင်းဝင်ရောက်ကြည့်ကြရအောင်
နောက်ဆုံးမှာတော့စစ်တပ်အရာရှိတို့ကဗန်ကီကိုအမှန်တရားကိုဖွင့်ရခဲ့ပါတယ်။ကာတစ်ဆိုတာတာမန်လူတယောက်မဟုတ်ပဲအန်ဒရယ်များတဲ့နေဆက်ဖက်ကြားစစ်စင်ကြီးတစ်ခုအတွင်းမှာအကျန်းဖက်သမားရဲ့ဖမ်းဆီးခြင်းကိုခံခဲ့ရတဲ့ဂုံတူးဆောင်အရာရှိတယောက်ဖြစ်နေတဲ့ဆိုတာပါပဲ။ အချီနေရဲ့ဆိုးရွားပုံကဒီလိုပါကားတဲ့နဲ့သူဖွဲဟာအကျန်းဖက်ခေါင်းဆောင်ကိုအောင်မြင်စွာဖမ်းဆီးနိုင်ခဲ့ပေမဲ့ကားတဲ့တရားတဲ့ဓာစာခံဖြစ်ပြန်အဖမ်းခံခဲ့ရတယ်အကျန်းဖက်သမားတွေကသူတို့ခေါင်းဆောင်ရဲ့ညီကိုပြန်လွတ်ပေးဖို့တောင်းဆိုပေမဲ့အဲ့ဒီလူကတေဆုံးသွားပြီဖြစ်လို့စစ်တပ်ဖက်ကသူတို့တောင်းဆိုတာကိုလုံးဝဖြည့်ဆည်းမပေးနိုင်တော့ပါဘူးဒါကြောင့်ကားတဲ့ရဲ့အသက်ဟာအကြီးကျယ်အန်ဒရရဲ့ကြားရောက်နေတာပါဆိုတော့တမှုကြီးကစိတ်ပြက်လက်ပြက်နဲ့အယံကိုအန်ဒရများတဲ့အစီအစဉ်တစ်ခုကိုရှင်းပြခဲ့ပါတယ်။အဲ့ဒါကတော့စစ်သားတယောက်ကအကြမ်းဖက်သမားဖြစ်အယောင်ဆောင်ပြီးကတ်တဲ့နဲ့လက်လွယ်ဖို့ပါတယ်။ဒါပေမဲ့ဒီအစီအစဉ်ဟာစစ်သားတယောက်ကိုကယ်ဖို့အတွက်နောက်တစ်ယောက်ကိုစတေးရမှာဖြစ်လို့အစပိုင်းမှာပေချခံထားရတဲ့အစီအစဉ်တစ်ခုဖြစ်ပါတယ်။ဒီအချောင်းကိုကြားလိုက်ရတဲ့အခါမှာတော့ဘန်ကီကဒီတေချောင်းဂျမ်မရှင်အတွက်ချက်ချင်းပဲပုဂ္ဂိုလ်သူအမိစရင်တင်သွင်းခဲ့ပါတယ်။သူလေးအပေါ်ထားတဲ့သူ့ရဲ့မေတ္တာဟာသူလိုအပ်တဲ့တစ်ခုတည်းသောလက်နက်ဖြစ်တယ်လို့သူကအခိုင်အမာပြောဆိုခဲ့ပါတယ်။ဇလိုင်းရဲ့အထုအထိတ်တကယ်ပေါ်စစ်လို့ရှာစရာအကောင်းဆုံးအစုသက်ပိုင်ကိုရုပ်ရှိလာပါပြီ။လူတယောက်ရဲ့မေတ္တာတရားကကံကြမ္မာဆိုတာကိုဘလို့စင်ခေါ်သွားမလဲဆိုတာကိုကြည့်ရှုရမှာပါ။လဲလှယ်မှုကအစီအစဉ်တိုင်းတော့မဖြစ်ခဲ့ပါဘူး။အကြံဖတ်သမားတွေကအကွက်ကိုရင်းမိသွားပြီးတော့အပြန်လန်ခစ်ခတ်မှုတွေနဲ့တိုက်ပွဲကအပြင်းထန်ဖြစ်ပွားခဲ့ပါတယ်။ထွက်ပြေးလွတ်မြောက်ဖို့ကြိုးစားနေရင်းနဲ့ပဲဖန်ကီဟာအငြင်းမဲ့ဆုံးဆွတ်လွတ်မှုကိုပြုလုပ်ခဲ့ပါတယ်။ကားတဲ့ကိုမှန်နှုံးမိတ်ကြီးတောင်းကိုသူကဝင်ပြီးတော့ခံယူလိုက်တာကြောင့်သွေးအိမ်ထဲမှာလဲကျသွားခဲ့ပါတယ်။စစ်ဆေးအောင်မှာတော့အခြေအနေတွေကအတော်လေးဆိုးရနေပါတယ်။ဒီမှာမြင်ရတဲ့အတိုင်းပါပဲအခြေအနေကအလွန်ဆိုးရင်ရတွန်းပြမှုမရှိနောက်ဆုံးမှာတော့ဆရာဝန်တွေအစမ်းကုန်စ조사ခဲ့ကြပြီမဲ့ဖန်ကီတယောက်အသက်ဆုံးရှုံးသွားပြီလို့အတည်ပြုလိုက်ရပါတယ်။အသေးကွင်းနေတဲ့အားတစ်ကသူ့ဦးလေးကိုအာတင်းထားကိုတောင်းပန်ရင်းနဲ့သူ့ဦးလေးကိုယ်တိုင်ပြောခဲ့တဲ့စကားတွေကိုပြန်တတိပေးနေတဲ့အချိန်မှာပဲအန်ဖေရတခုဖြစ်ပွားခဲ့ပါတယ်။ဟုတ်ပါတယ်။ဖန်ကီဟာအသက်ပြန်ရှင်လာခဲ့ပါတယ်။ဒီဇလန်ကကံကြမ္မာထက်မေတ္တာတရားကသာကျွန်တော်တို့ရဲ့ဘဝကိုအမှန်တကယ်ဆုံးဖြတ်ပေးတဲ့ဆိုတဲ့အတွေ့အလေးကိုပေးရင်းနဲ့ပဲဒီနေ့အတွက်ရှင်းလင်းတင်ဆက်မှုကိုအဆုံးသတ်လိုက်ပါ